Meu amigo. Amigo do mar, nego. Mô? Mô, é de... Fala do mar, mano. Ai, como é uma pata, né? Ai, como é uma pata, né? Fala. Meu tchau, meu tchau. Oh,
ဒီဇလန်ဒီဟာကိုရောက်ပြီဆက်တာပြောလာအောင်ဟာအဲ့ဒီလက်တူတွေချေတီခဲ့တော့သဘောဝါးသာမှာတောင်းတတဲ့ဖြစ်ရဲ့စိတ်ကိုတတ်တယ်လူပညာအတွက်တက်သွင်းဖန်ဒီရတယ်ထတ်တိုးပြုပြန်ဖန်ဒီရခြင်းရှိခဲ့တယ်ဖြစ်ပြတ်ခဲ့တော့ကာယကံရှင်အားခွင့်မတောင်းပဲဇလန်ဒီရိုက်ကူးမိတယ်လူမင်းကောင်းတယ် 1996年，我们的地道定义等于钱。